အခုကမမကိုဓာတ်လူတာပေါ့နော်ဟွာမမဦးကျင်တိတ်တဲ့အသက်89ပပ6နှစ်ခရေကမျက်လုံးအမြင်အရုံချို့ရယ်ပေါ့နော်အခုပပစီဟူလာတာပါဘာဒီနားမှာနားတယ်လို့ပြောလို့လေအခုစီစဉ်ကခုနကတော့ဟိုပါလေးလှဲတန်းမှာအဖိုးပေါ့နော်94အဖိုးတော့တားလို့ပြီးွားရင်ဒီလာတော့ပုံမှန်ညတို့ MC နဲ့ပေါ့နော်အရင်ညီမရဲ့တလားတခါပေါ့အဖိုးတွေကိုလှူနေကြပေါ့နော်အသက်ကြီးအဖိုးဖွားတွေကိုလှူတဲ့အားလေးပေါ့နော်ဒီလာမှာတော့အဖိုးနှစ်ယောက်ဖြစ်သွားပေါ့နော်ဟုတ်爸爸明了吧？好，爸爸，你讲了，爸爸。你讲呢 ？OK， 他没啥病了，爸爸。啥病？好。爸爸，今晚要拿了。今晚可能拿了。好，爸爸，第二天你来了，爸爸。爸爸，第二天你来了。好，第二天。哦 ，OK， 爸爸要打木里的，来看病吧。那爸爸啥不得木？啊。over day no ba ro le okay okay ulen ba jan na au song na guru ma si cha pa na ba gi ha jan na au song na li ya jan na ya pi su na ba gi ta ya wa pyo lo mi ta su su ka ba wo le pai sai le wa pai sai sai pai sai na ba gi ha baba pi ne su ne ba gi ha wa le baba o lu lu ho le nai nai lo okay da ga tami ye ama ji အမကြီးလေဟုတ်ကဲ့မွေးနေ့အတွက်ဒါတသက်လူတာဟုတ်ကဲ့ဒါဘာဘာဒီတည်းပဲထည့်ရမှာလားဟုတ်ကဲ့ထည့်ရမှာဟုတ်ဒါသမီးလူတာဟုတ်ကဲ့တာပြီဗျာဒါမှာဒါဒါသမီးလူတာဘာဘာဟုတ်ကဲ့အဲ့နှစ်သိန်းဟုတ်ကဲ့လာဘာကမဆိုင်နေတဲ့ဒီခုနေပါဗျာဟုတ်တည်းပဲထည့်လိုက်မယ်နော်ဟုတ်လိုက်တော့ဘလို့မဆွေးချပန်းလို့လမ်းပါစေနော်ဟုတ်ပါပြီဆက်စီနော်အောင်ဆောင်းလာတော့ပါစေဟုတ်ကဲ့အဲ့ဘင်းကြီးကမခလူရဆန္ဒပြတည်ဆုံးနေပါစေဟုတ်ကဲ့ဒီဘွားမုံနော်ဒီဘွားမလည်းပဲဒီမကသံဃာကျော်ရတဲ့သံဃာကျော်ရတဲ့တခေအရှင်ဖြစ်ပိုင်ဆိုင်နေပါစေ။အော်ဘဘပြင်းနေဆုံးနေပြပါစေ။ဟုတ်ကဲ့။ဟုတ်။အဘဘတိန်လိုက်ပါအောင်။ဟုတ်ကဲ့။ဟုတ်ဖေသမီးကင်နာပြီ။ဟုတ်ကဲ့ခင်ဗျာ။ဟုတ်ကဲ့။ကျေးဇူးတင်ပါဘူး။ဟုတ်ကဲ့ပါ။ပြောက်သွားအောင်မနော်စိုင်းနဲ့နှစ်ထုပ်နှစ်ထုပ်။ဟုတ်။ကျေးဇူးတင်တယ်နော်ကျေးဇူးနော်။ဟုတ်ကဲ့ပါဘဘ။ဘဘဒါအဝါတကူကတော့9000။ဟုတ်ကဲ့။တကူက2000။2000ကိုပြောက်မှာဆိုလို့ပါ။ဟုတ်ကဲ့။ဘာဘာတချင်းဆိုတာပေါ့ဟုတ်ကဲ့ကြာတချင်းဆိုရဒုက္ခနာပေါ့တမီးရဲ့ဩဟိုအဲ့တော့ရထားပေါ်မှာပေါ့ကောနော်ဟုတ်ကဲ့ဟုတ်ကဲ့ပြိတ်ဝဲလိုက်ခါကြတော့အပါရထားပေါ်မှာအသက်မရှင်နေတော့ပေါ့ကောဩအခုတော့အောက်ကိုဩအဲ့တော့အရင်တော့တင်ငန်းကျွတ်မှနေရင်ကိုစောင့်ဝင်နေတော့ပဲရတာပေါ့ကွာအိမ်ကပါရဲ့နည်းနည်းကျွတ်တာကမြင်တော့ကိုယ်လည်းပြအပ်ပြီးတော့ဒီရှိကြတာမှာပဲအင်္ဂဇိမှာကူလို့ငါပြီးတော့နော်ဟုတ်ကဲ့ပါပါလူလူလို့ပဲကြည့်မလဲကွာဘာကွာကွာမရှိမှမြင်တော့လေဟုတ်ပါပါကိုစိတ်သွားတဲ့ကိုမပါနိုင်တော့ဘူးလေဟုတ်တမိလို့ကျော်မြင်တဲ့လူဟုတ်မလားငါပဲတော့မကွာဘူးရှိသွားလို့ရတယ်အပါပဲတော့မကွာဆိုရဲလေပေါ့ကြည့်တမကြီးကောင်းခလေးပါလေကူစီတောင်းရတော့တမိရဲ့ဟုတ်ကဲ့ပါသူရအားနဲ့ချက်ကလေးကိုလည်းဖြည့်ကိုယ်အားနဲ့ချက်ကလေးကိုလည်းဖြည့်ဆိုတော့အဲ့ဒါငါကူဆိုတော့အာမအာလာမန်ရွာလာပေါ့နော်ဒါအတိတ်ကကံမကောင်းခဲ့လို့အခုဘွားမှာအပါမရှိလူတော့ဖြစ်ပြီမနဲ့ကိုခဏတော့တန်ကျွမ်းမမဒါကအလင်းရောက်ကိုယ်ပြီးတော့အလင်းချုံးနေနေတော့ကိုဘာမှလုပ်မရစစ်စစ်ကြမှာလေအော်ရပါဘဘူးကြီးရာရာဘဘွားမှာလေဟုတ်ပါပါဒါညွညွထွေးထွေးလေးနဲ့ပေါ့သမီးလေအပါဘွားညွထွေးတယ်သမီးတို့မိသားစုဘွားအားလုံးပေါ့နော်ဘာသက်အစားထောင်မကညွထွေးနေပါစီလုံချုံနေပါစီအော်အော်တောင်းရဲ့ဘဘတချင်းတချင်းဘယ်လိုတချင်းလေးတွေဆိုရလဲဘဘအပဲချင်းလေးဆိုရင်လည်းသူအဘဆိုလို့ချင်းရပါလေဘာသမီးဘာဈေးကတော့ဘဘဆိုပြရတဲ့တချင်းသားထားဘဝတန်ကြဆိုရမနော်ဟုတ်ကဲ့ဘဘဘဝတန်ကြဆိုရင်အခုသမီးတို့ကတော့ငါတို့အဘတို့နေတာတန်ပြိုင်တက်မှာဟုတ်ကဲ့ဘဘဟုတ်လားဟိုဘဝတန်ကြဆိုရင်ရှင်ရထွေပြမင်းမနာကွာတဲ့ကွာကြတာဒီပေါက်နိုင်မရောက်ရှင်မင်းမချင်းမလို့ကြောက်ရှင်းကြောက်ကြက်လိုက်ရှင်းနဲ့ကြက်လိုက်ရှင်းနဲ့ကြက်လိုက်နဲ့ဒီလိုပဲတန်ကြိုက်တစ်ခုလည်းပတ်သွားလို့နော်ဟုတ်ပါပါ
ก็มาเกาหลอเอาบ่ป่ะนี่สิบ่มีเอาบ่ตะเมียทิชินะมันผิดอย่างบ่ผิดจินน่ะเนาะเนาะแล้วก็อีมาดูเนี่ยทิชินะปาตะคู่มันไม่ผิดมันผิดจินน่ะดิอย่าเช่นเอาบ่ป่ะโหตะกาจิตะแล้วไปหามันไม่ดีเนี่ยกูโหแล้วกูอะกูอะป่ะมาไถมิตะตะมิตะตะกาตัวเองจ้ะอะป่ะบะโลวันตาละบะโลวันเนี่ยอ่ะมั้ยสออะป่ะไม่ติดติดเตียวอ่ะหละจริงๆอ่ะจะโหดเตียอ่ะหละบัวตะตะละคู่มา อะไรได้ลงได้จริงๆเหรอป่ะอเมียน่ะโหบ่ได้เล็กไก่ทุบๆตะโบ้ไอ้จริงๆอเมียน่ะป่ะพี่ดิแท้ละอายลูกจินน่ะหลอโอ้ดาตะเน่ย่ามาบ่ตะมีเออครับป่ะละสุดาเปาะลงไปอ่ะหละอ่ากาวน่ะลงยิงกาวน่ะลงจินกันกาวยิเออครับป่ะตะมีอ่ะกาวน่ะลงยิงตะมีตุ๊กอเมียน่ะถ่าไว้ละเอฟรีเดย์เอฟรีไทม์เออดากันกาวยิงเอาแก่ป่ะเป็นน่ะสุเน่พี่ป่ะดิ ก็เนี่ยมาบัดเนี่ยมามาเมียอ่ะเนี่ยสิอ่ะงาเนี่ยตาเนี่ยสิกวยว่ะแล้วก็ตะเมียโอ้บาบาบลุกวยว่ะบาบาเนี่ยสิหนาดิอ๋อเนี่ยสิหนาတော့ไอ้တော့มากุ้ยเหรอเบ้เบ้เบ้ดิเบ้မျိုးติ่ะบาบาเอ้เบ้မျိုးมาบาบาหนีတော့อ่ะเนี่ยสิหนาတော့ไอ้คิดตรงอ่ะတော့โหดูๆตึกบ่กินเนี่ยเสียอีดิตึกหมดทงกาซีนี่เนาะโอเคบาเออไอ้คิดตัวတော့อํานาญนุ่งชาละคิดบ่กว่าโอเคไอ้တော့โตมาดูတော့ดิเส้นมิดอกกู
哦，别去的公园。哦，对呀，不。哎呀，对，就找不着，对不着，没得路。公园那前面都是挖的，脏嘞，挖脏嘞，行嘞。土啊，木啊，那路都咋了？我说，哦，你，出来就是。好了，我，那个，啊，没得，没路，走路，没人来路嘛。哎，不，就是，你把这树给我，整理开了，我不要。那我那家了，没事，要，该点了。 那我另外一家没什么困难，那困难开家了，爸爸妈妈没养了就。哦。公公啊，啥玩意儿？那都是，除了多了多了，没事，就是没事难过，多了点，咱们过了吧，不是过过年过，再起码喏，哦，咱你弄啊，咱，你弄啊，那啊，干种地啊，过了多嘛。 吃几个鱼包嘛，就买那个吃几下呗。那我追我都没，我追不到。那时候片子看到我嘛，我追不跟，啊，不如是你打算，不，我追不跟我都没。好吧，好。喏，够不要我们了吧？好，给伢的，给伢，好给。好好好。伢，看我吧，了不？好不好看我？伢啦。 啊，这不，到了包没吧？好个，好个，可以吧？好个吧，爸爸。那我这，我这这先先走了。好好。对啦，咯，就像啊，把那幺哥路人撇开吧嘞。啊，对呀，咯，我啊，那来，的，哥也婆婆，大姐婆婆的哦，和的 MC 呢。 帮不了路人，别得事情了吧？啊，对了嘛，爸啊，爸爸，你要过路啊，罗的姑娘，你嘛，来人，你老弟要叫叫咱些嘛，你嘞，路这没那啥的，那样的，你来哪一天？啊，明天提包子一样的，婆婆喏，爸爸，然后他过生日那天，是咯，我不是在家嘞，都要路人买作业，的老弟要来人，老弟要帮喏，叫叫咱些嘛，爸爸。 อันนี้ที่บ้านเสร็จเนี่ยยังนี่เลยลูกจัดตียาเลยอะไรจะมาลูกตัวยาลูกเรียนพิเคเลยบ่เนาะอากูที่บ้าบ้าจ้ารอช่วยพี่ดามานี่บ้าเลยคนนั้นสักคนนั้นเนี่ยบ้าว่าที่อากูว่ารอว่าล่าสุดล่าสุดอ่าลูกจะด่าบ่เนาะยังนู้นว่าเลยพ่อพ่อเลยพ่อพ่อเลยลูกจะเคเลยบ่เนาะด่ารอเนี่ยนะว่าน่าเลยลูกตัวออกมาบ้าที่ว่าเนี่ยที่วิดีโอเลยที่พี่เอาไปตัดดีเลยอ่า อาตาดูนุ่มนะเขาสุจริตไม่รู้ทำไมเนี่ยอาว่าวิดีโอที่พี่เอาพ่อพ่อเลยลูกว่าเช็ดดี
ဖြည့်တက်နိုင်တယ်လို့ဖြည့်ဆွမ်းပေးပါလို့ဟိုကဒီညနေပြီးတော့မေတ္တာရခံတောက်ဆိုချင်ပါတယ်ဟုတ်ဒီဗီဒီယိုလေးကိုကြည့်ပေးကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်